ီဆိုင်မျိုးနဲ့မှာတဲ့ PNO အချင်းချင်းရမ်းဖြစ်ပြီးတော့တယောက်နဲ့တယောက်ပြစ်ကြခတ်ကြတတ်ကြတယ်ခွေးယူအချင်းချင်းကြိုက်တဲ့ပွဲခွေးယူတွေဖောမတွေတိုင်းရင်သားလက်နက်ကန်တွေဆိုပြီးတော့အထင်မကြီးနဲ့နိုင်ငံကြီးလှုပ်ရှားလာတာချမ်းသာသွားရင်ဘောမသွားပြီချမ်းသာသွားရင်ဘောမသွားပြီအာစီအက်ဆက်ကရွက်စစ်တို့ဆိုရင်နိုင်ငံကြီးလှုပ်ရှားလာတာလေနိုင်ငံကြီးလှုပ်ရှားလာဟိုခန်းဒီတို့ဟွန်မလင်းတို့ဘက်က SNA ရှမ်းနီဆိုနိုင်ငံကြီးကိုခုတော့လှုပ်လက်နက်တွေကိုင်းအကြောင်းပြချက်ကကိုတိုင်ရင်သာကိုလူမျိုးကိုကာကွယ်ဖို့ဆိုပြီးလက်နက်တွေကိုင်းရတယ်အကြောင်းပြချက်ကြီးကတော့သိတ်ကောင်းပေါ့ဗျာအခုစစ်တပ်မှလည်းပဲရှိတယ်လေပါလေနိုင်ငံရေးဥတီချက်၄ရက်တို့၅ရက်တို့ဒါဒီလည်းပဲရှောက်ရှောက်ပြောတာပဲဒါအကြောင်းပြချက်တွေပဲတကယ်တမ်းကျတော့အဲ့ဒီဥတီချက်တွေအကြောင်းပြချက်တွေရဲ့နောက်မှာအကုန်လုံးကအခွင့်အရေးသမားတွေလူယုံမာတွေလူမိုက်တွေကြီးပဲအဲ့လိုပဲတိုင်းရင်သားလက်နက်ကိုင်တွေထဲမှာလည်းပဲမင်းအောင်လိုက်နဲ့ပေါင်းပြီးတော့ကိုတိုင်းရင်သားကိုပြည်သူလူထုကိုပြန်ပြီးအကြမ်းဖက်တပ်ဖြတ်နေတဲ့တိုင်းရင်သားလူယုံမာအကြမ်းဖက်တွေအများကြီးအခွင့်အရေးသမားတွေအများကြီးအဲ့ဒီမှာ US ဦးဆောင်တဲ့ RCS တို့ခန်းဒီဟောမလင်းကရှမ်းဒီ SNA တို့နောက်ချင်းနယ်စားဆောင်တက်တို့ကဲ့ရင် BGS နယ်စားဆောင်တက်တို့နောက် PNO ပအုပ်ကာကွယ်လက်နက်ကင်တက်တို့လူယုံမာရင်အာနာချင်းနဲ့ပေါင်ပြီးသူလူတို့ကိုပြန်ပြီးအကြမ်းဖက်နေတဲ့ခွေးတလိမ့်ဆန်အခုတော့တို့အချင်းချင်းမုံဆိုးကတားကောင်ဖြစ်တားကောင်ကမုံဆိုးဖြစ်ပြီးတော့အချင်းချင်းတောမှောက်ပြီးပြန်ပြီးပြစ်ကြခတ်ကြတတ်ကြတယ်ဒါခွေးယူချင်းချင်းပြန်ကြိုက်တာပြည်သူလူထုကလက်ခုတ်လက်ဝါးတီးပြီးတော့အောင်ပွဲခံရမှာခွေးချင်းချင်းပြန်ကြိုက now တစ်ခုကဒီစခွေးတွေကဘယ်လောက်ထိယုံမာသလဲဆိုရင်ဧပြီလ17ရက်နေ့တရက်ထဲမှာကိုမနက်9နာရီကျော်မှာတစ်ကြိမ်7နာရီ9နာရီလောက်မှာတစ်ကြိမ်ညနေ4နာရီလောက်မှာတစ်ကြိမ်3ကြိမ်တိတိပစီကြီးကြီးရွာကိုဘုံကျဲတက်ဖြတ်တယ်ပြည်သူပေါင်း200နီးပါးလောက်သေသွားတယ်ခလေးပေါင်း40နီးပါးသေတယ်ပြည်သူပေါင်း50ကျော်60ကိုရင်ကတွေဆုံးရှုံးနေရတယ်ဒဏ်ရာတွေရကြတယ်အခုဘုံဘုံတို့ဒီကနေ့မှလည်းပဲပတိကြီးကြေးရွာကိုဘယ်လိုအညိုးတွေကြောင်းနဲ့ဘုံတွေထက်ကျင်းနေလဲမသိဘူးဒီကနေ့လည်းပဲပတိကြီးကြေးရွာကိုဘုံတွေကျဲဘုံတွေကျဲစစ်ခွေးတွေကသူတို့ဘုံကျဲလို့ပြည်သူပေါင်း200နီးပါးတေခဲ့ပြီးပြီပြည်သူပေါင်း50ကျော်60နီးပါးဒဏ်ရာရရှိခဲ့ပြီးပြီအခုလည်းပဲဧပြီလ20ရက်21ရက်နေ့ဒီမှာပတ်စီကြီးကြီးရွာကိုအညှိုးထားပြီးတော့ဘုံထက်ကျဲတယ်ကမ္ဘာကြီးတစ်ခုလုံးကရှုပ်ချကြတယ်နောက်ဆုံးမင်းအွန်လိုင်းရဲ့ဘောမနိုင်ငံကြီးကအစရှုပ်ချကြတယ်အဲ့လိုရှုပ်ချနေတဲ့တန်လန်းကြီးတော်ကဂယုမဆိုင်ဖဲနဲ့ပီပတ်စီကြီးကြီးရွာကိုဧပြီလ20ရက်နေ့မှာတခါဘုံထက်ကျဲတယ်ဘလောက်ရှုပ်မာလဲစဉ်းစားကြည့်အဲ့တော့ပတ်စီကြီးကြီးရွာကိုဒီစစ်ကွေးတွေကဘယ်အညိုးတွေကြောင့်သူတို့ပြည်သူကိုတတ်ဖြတ်နေရတာလဲနှင်းဆဲနေရဘုံတို့စဉ်းစားမရစဉ်းစားမရအဲ့ဒီပစီကြီးကျွရမှာ
安有几个看安他的，西安别个看安他的，八嘎帕的，八阿帕的，八拉帕的，是的，比你爱人那个你是的，大家都是张家，反正都不是一句话个。一百拉十点的马那边，当年的那些保洁比比都那个出来表来，也也实在特别开的。大家一百拉那些的马那边，比不是一句话个呗。特别累呢，崩解的。把皮叫，把皮都崩解了来说耶。比都比的爱的稀罗的，大家都招不下来。大家人叫做，没媳妇爱的有的嘛，比的爱的。好，危机嘛，事情哦，事嘛不，有的嘛没媳妇，有的你的外嘛没媳妇。好，危机嘛，事情是嘛不？跑步天来，你不是去接娃过的路？阿毛的呀的，烟嘴的，烟牛的呢？飙车体的个，是这个，苗头边个老逼了。代表保洁开你的路好听的，烟牛的配比较。哎，你烟牛的那边，你跟那不是一句话对话拢个？表皮上都是毛毛捏捏、碰见嘛，得偏麻烦。所以说，跑路比都路路个，啊，我实在碰见得偏你呀啥，不是一句话的话嘞，好不？第一遍的嘛嘞，碰见啥呗？前边的嘛嘞，这个呢，前边那个碰见啥？前大爷大人家干的，对家的、太阳的、压家的，给伢老搞嘞，给你边那个来碰见嘞，给人边那个来碰见嘞，给前边那个来碰见嘞，俺家的那个来碰见嘞，这哪能碰见你啥呗哩？第八世纪就要嘛，都是碰见你啊，好。他们第八世纪就要国家着都，他看的来来，金毛面是哪个？烟油差比喽，俺碰的伢人呢，碰见你啦。阿拉这个婆婆都比都六六个婆婆对谁亲呢？闹着哭个，婆婆说比都大三里的潘海亚的婆婆，台北站那个艾丽达就五角门水的，潘海亚的，把叫潘海亚来水，他都也站的嘛。咱们不 Facebook 上面那帮嘛，不是以节约呢，不得比着，得人里骗为的，这叫攀看下的。Facebook 嘛，俺那样不如攀亲，那都一样叫的。八路那样不如攀亲，那叫啥的？他都是被提来没？都是对吧 ？Facebook 嘛，俺那样不如攀亲，有呢，都是嘛。哎嘛，咱嘛教下来，所以他婆婆都对起的，我喏。比你阿的大人大人那干的个，不老讲都是教你们碰，他身上米了不？爸妈都如果老老没阿的，别说嘛，俺那样不如把你吃用呢。那个一得点的，得用呢，先用呢，盼呢，所以。他都是叫了了盼哪里？别人的答应哪能那干的过？不老叫你们嘞？他对记录呀？他说：“哎呀，叫你呀呗。”没得人碰碰着鼻头流流个，阿那等他的路路骗你了。没得人碰碰着鼻头流流个，他说：“我还没阿那见你的路骗你呀。”好，他说：“我过关你的。”那个肉、那个肉、缺个肉，你干了呗？都肉大家安那些讲法，什么意思？亏得累死你！比如说，如果呗，都肉也安那些讲法，亏得累死，什么意思？你个安那完全路，别人又比干过，别人的路路偏的，
မေတ္တာတွေပို့ပြီးကောက်ွယ်ပေးဟာငါတကာတွေအနိုင်ကျင့်နေရတယ်ကွာငါတကာတွေအနိုင်ကျင့်ခံနေရတယ်ကွာမသိရင်ပြည်သူလူထုကပဲသူတို့ကိုအနိုင်ကျင့်နေတယ်လို့လို့နေသူတို့ကချီးစိမ့်ပန်းအောင်ကိုကြောက်နေရတာအဲလိုအကြောက်တရားတွေသူတို့ထဲမှာရှိနေတာကွာຫນွေဥတော်လည်းရဲ့အောင်မြင်မှုပဲအရာဒီကိုဖဖို့တို့ပြည်သူတွေလေးလေးနက်နက်ဖဖို့ကမြင်စေခြင်းတယ်သိစေခြင်း Facebook ပေါ်မှာ profile အနေရောင်လေးချိန်ရုံနဲ့သူတို့ကြောက်ရတယ်ဆိုရင် PDF တွေနဲ့ဒိုင်းသားလက်နက်ကနေဘလောက်ထိချိန်စိတ်ပန်းအောင်ကြောက်လိမ့်မလဲဒါကြောင့်လည်းပဲသူတို့ကိုးကွယ်တဲ့ပလင်းတူဘူးစုပကရုံးနဲ့ကရုံးချွဲကရုံးတွေကိုပေးတည်ယူပြီးကာဝယ်ခိုင်းနေတာပေါ့မေတ္တာတွေပို့ပြီးကာဝယ်ခိုင်းနေတာပေါ့တနာပါတယ်သူတို့ခမရသူတို့ပဲအာနာသိမ့်သူတို့ပဲအကြံဖက်သူတို့ပဲပုံကျဲသူတို့ပဲပြည်သူကိုတက်ပြီးတော့သူတို့ပဲကြောက်လန့်ပြီးသူတို့ပါနေစရာစားစရာထိုင်စရာမရှိတော့အောင်ကျင်းမြောင်တော့အောင်ဘယ်နှစ်သေးရမလဲဘယ်နှစ်ဟိုကျွေးတွေပြန်ပြီးပေးဆက်ရမလဲဘယ်နှစ်ဂျိုးစိုးဂျမာစိုးတွေအတုံးလိုက်အစ်စ်လိုက်အခဲလိုက်အပြုံလိုက်အစုလိုက်ဝင်လာမလဲဆိုပြီးကြောက်လန့်ပြီးတော့ပလင်းတူဘူးဆိုပကရုံးနှစ်ကရုံးချွဲကရုံးတွေကပေးယူပြီးနေရတယ်ကောက်ွက်ပြီးနေရတယ်ဒါကြောင့်သူတို့ကြောက်လို့ကိုပြည်သူလူထုကိုအကြောက်တရားတွေနဲ့ထင်တိုင်းလျှောက်လုံနေကြတာအကြောက်တရားတွေနဲ့သူတို့မှထင်တိုင်းလျှောက်လုံနေကြတာနောက်မေပကြီးတိုးတိတ်သိမ့်နေရဲ့သမီးရွှေဤသိမ့်နှံဖန်ခံရတယ်သူတို့လည်းပဲပစီကြီးနဲ့ပတ်သက်တဲ့နိုင်ငံရေးသတင်းတွေရှယ်လို့ဘလောက်ကြောက်နေကြတယ်တဏှာပါတယ်သူတို့ခင်ဗျာကြောက်နေလိုက်တာယောက်ျားရစ်မာကြီးတွေဖြစ်ပြီးတော့ကြောက်နေလိုက်တာအဆောက်အကျတွေအများကြီးနဲ့နေပြီးတော့ကြောက်လန့်နေလိုက်တာမျိုးကြီးတဲမှာတိုက်ကြီးတွေနဲ့နေပြီးတော့ကြောက်လန့်နေလိုက်တာဘလောက်တနာစရာကောင်းလဲအာနာသိမ့်ထားတယ်လို့ဒါပြောတာသူတို့ပါပျော်ရွှင်စရာတစ်စက်မှမရှိအဲ့ဒါနဲ့ကိုဘုန်းဘုရားပြည်သူတွေပျော်လို့ရနေပြီအဲ့ဒါနဲ့ကိုဘုန်းဘုရားပြည်သူတွေပျော်လို့ရနေပြီ